ဘတ်စကားပေါ်မှာလက်ဖက်ရည်ဆိုင်မှာလမ်းကြိုလမ်းကြားထဲမှာသူတို့လေးတွေကိုမြင်တွေ့ရပါတယ်ကျွန်တော်တို့ကတနာမိလို့ဂယုနာတက်မိလို့အဆင်ပြေစေချင်လို့ဆိုပြီးစွန့်ကျဲလိုက်မိတဲ့မဖြစ်စလောက်ငွေကြေးလေးတွေကသူတို့လေးတွေကိုအဆင်ပြေစေပြီးကုသိုလ်တွေအများကြီးရနိုင်တယ်လို့ထင်နေတော့မဲလားကျွန်တော်တို့ရင်သေးငယ်လေးတွေမိဘရဲ့အရေးအဟွာတောက်အောင်မှာလုံလုံချုံချုံပြည့်ပြည့်စုံစုံရှိနေခိုင်မှာသူတို့လေးတွေကတော့လူဘဝရဲ့လောကဒဏ်တရားကိုအရွယ်နဲ့မမြအောင်ခါးစီခံစားနေကြရပါတယ်ကျွန်တော်တို့ပေးကမ်းဆွကျဲလိုက်တဲ့မဖြစ်စလောက်ငွေကြေးလေးတွေနဲ့သူတို့ရဲ့ဘဝကိုရှက်တည်နိုင်မှုစူးစမ်းနေကြရပါတယ်ဒီလူကလေးငယ်တွေနဲ့ဆုံတွေ့မိတိုင်းကျွန်တော်ရှင်ထဲမှာနာကျင်ခံစားရပါတယ်ဒါကြောင့်ဒီဗီဒီယိုလေးကိုဖန်တီးမိတာပါကျွန်တော်နာမည်ကျော်စွာပါမြို့ပြရဲ့လမ်းမတွေပေါ်မှာလူစီကားတဲ့ဈေးတွေထဲမှာလက်ဖက်ရည်ဆိုင်တွေထဲမှာသူတို့လေးတွေကိုမကြာခဏတွေ့ရတတ်ပါတယ်ကျွန်တော်တို့ဆွန့်ကျဲလိုက်တဲ့မဖြစ်စလောက်ငွေကြေးလေးတွေနဲ့သူတို့ဘဝလေးတွေကိုတိဆောက်ကြရပါတယ်သူတို့လေးတွေအာဟာရပြည့်ဝစွာစားတောက်နိုင်ကြရဲ့လားနှွေးထွေးလုံခြုံစွာအိတ်ကြရရဲ့လားသူတို့လေးတွေရဲ့အနာဂတ်ဘဝလမ်းအတွက်ကျွန်တော်တို့ဘာလုပ်ပေးနိုင်ကြသလဲကျွန်တော်တို့အဲ့ဒီကလေးငယ်လေးတွေအတွက်အိတ်ကတ်ထဲကပတ်စံထုတ်ပြလိုက်တာကလွဲလို့ဘာတွေလုပ်ပေးနိုင်သလဲစွန့်ကျဲလိုက်တဲ့မှာဖြစ်စလောက်ငွေကြီးလေးတွေကသူတို့လေးတွေအတွက်အဆင်ပြေစေပြီးကုသိုလ်တွေအများကြီးရနိုင်တယ်လို့ထင်နေရင်တော့အမှားကြီးမှားနိုင်ပါတယ်အဲ့ဒီကလေးငယ်လေးတွေရဲ့ရှင်ဘတ်ထဲကသူတို့ပြောပြခွင့်မရတဲ့စကားလုံးတွေကိုသူတို့ရဲ့မျက်လုံးတွေကတဆင်တစ်ခါလောက်ကလေးတောင်ကိုချင်းစာစိတ်နဲ့ကျွန်တော်တို့ပုံဖော်ခဲ့ကြဘူးပါသလားတကယ်တော့သူတို့ဟာအရမခိုင်းစီခံရတဲ့ကလေးလူသားတွေဖြစ်ကြပါတယ်။အဲ့ဒီကလေးငယ်တွေကိုကြိုးကန်ချဲလဲသူတွေကအဲ့ဒီလိုတနာစပွဲကလေးငယ်တွေကိုအုံချပြီးကျွန်တော်တို့စီကမေတ္တာတရား၊ဂရုဏာတရားတွေကိုငွေကြေးနဲ့ဖလှယ်ဖို့စူးစမ်းနေကြပါတယ်။ဒီကလေးငယ်တွေကကျွန်တော်တို့ပေးလိုက်တဲ့ပတ်စံတွေကိုသူတို့ကိုယ်တိုင်သုံးရတာမဟုတ်ပါဘူး။နောက်ွယ်ကခိုင်းစီသူတွေကိုအဲ့ဒီငွေကြေးတွေတပြားမကျန်အံ့နိုင်ရပါတယ်။တချို့ဆိုရင်သူတို့ကိုတနေ့ဘလောက်ရအောင်တောင်းရင်ရမယ်။မရရင်ထမင်းမကြွေးဘူးဆိုတာမျိုးတွေရိုက်နှက်နှိပ်စက်တာမျိုးတွေတောင်ရှိတတ်ပါတယ်။ကမ်းမတ်တိုင်တွေမှာပန်းရောက်နေတဲ့ကလေးတွေမိဘကိုဝိုင်းကူပြီးအတုတ်ရောက်နေတဲ့ကလေးတွေဟာတနာဖို့ကောင်းတယ်ဆိုပေမဲ့သူတို့ထက်တနာဖို့ကောင်းတာကဘဝကိုဗာမန်းအောင်မတိလိုက်ရပဲပတ်စံတောင်းမှဘဝရှိဆက်လို့ရမယ်ပတ်စံတောင်းမှအမေပြောတာပတ်စံတောင်းမှမနာချင်ရမှအဆရှိတာတွေကိုအသက်ရွယ်နဲ့မလိုက်ပဲကြော်ဖြတ်နေရတဲ့တနာစရာဘဝလေးတွေပဲဖြစ်ပါတယ်ပတ်စံတောင်းတာကသူတို့နေ့စဉ်ဘဝရဲ့လုပ်ငန်းစဉ်တစ်ခုလို့ဖြစ်နေပြီးအသိပညာမဆုံးသေးတဲ့သူတို့ကောင်းတဲ့ကိုရိုက်နှက်သွင်းခံရတဲ့အလေးကျင့်ထုံးစံတစ်ခုလို့ဖြစ်နေပါတယ်သူတို့ဘဝလေးတွေဟာလူမသိသူမသိနဲ့လောကဒဏ်ရဲ့စင်ခေါ်မှုများစွာကိုရင်ဆိုင်ကြရပါတယ်။နာမည်ကြီးမီဒီယာတွေကလည်းအထောက်ပံ့ရသွားပြီဖြစ်တဲ့ဂျန်နောလိုကလေးငယ်ကိုထက်ခါထက်ခါအင်တာဗျူးလုပ်နေမယ်အစားကျွန်တော်အခုပြောပြနေတဲ့ကလေးငယ်လေးတွေကိုလည်းသူတို့ဘဝကိုဘလို့ဖျက်ဆီးနေကြရတယ်လဲဆိုတာတစ်ခါတော့အရေးတကြီးကိုမင်းမြန်းတက်ပါတယ်။သူတို့ရဲ့နောက်ွယ်ကရင်းနှီးကြေကွေးပွဲရာဇလန်းတွေကိုဖော်ထုတ်တက်ပါတယ်။တနေ့ကဘတ်စကားပေါ်မှာစာရွက်ကလေးလိုက်ဝေပြီးပတ်စံတောင်းနေတဲ့ကလေးငယ်တယောက်ကိုတွေ့ခဲ့ရပါတယ်။စာရွက်ပေါ်ကတနာခံစာကိုသူကိုယ်တိုင်တော့ဖတ်တတ်မှာမဟုတ်ပါဘူး။သူ့နောက်ွယ်ကသူ့ကိုကြိုးကန်ချေလင်းနေသူကရေးပေးလိုက်တာပါ။တပ်ပင်မနေရ။ဟမ်?တိစိတ်မနေရ။ကျောင်းမင်းကျောင်းကျောင်းသိန်းဝယ်ဆောင်တယ်။ကျောင်းတက်ဘူးလား။တားဖို့တော့။ကျွန်တော်လက်ဖက်ဆိုင်ထဲမှာထိုင်တော့ကလည်းကျောင်းသိန်းဝယ်ဆောင်တဲ့ပတ်စံလာတောင်းတဲ့ကလေးငယ်ကိုတွေ့ခဲ့ရပါတယ်။ကျောင်းဝယ်ဆောင်ဝတ်ထားပေမဲ့ကျောင်းမနေရဘူးလို့သိရပါတယ်။ကျောင်းဆင်းပြီးပြန်လာတဲ့ကလေးငယ်တွေနဲ့သူ့ကိုရှင်တွဲပြီးမြင်ရပြန်တော့ကျွန်တော်စိတ်မကောင်းဖြစ်မိရပြန်ပါတယ်။အဲ့ဒီကလေးငယ်တွေကိုအဲ့ဒီလိုဘဝမျိုးရောက်ရှိလာအောင်တွန်းပို့တဲ့တရားခံစစ်စစ်ကရောဘယ်သူလို့ထင်ပါသလဲ။ဘယ်သူမှမဟုတ်ပါဘူး။လူချင်းမင်းတို့ကျွန်တော်တို့ကိုယ်တိုင်ပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့ဂယုနာစိတ်တနာစိတ်နဲ့တာဝန်မဲ့တဲ့မိဘတွေကြားမှာကလေးငယ်တွေကမြေစာပင်ဖြစ်ကြရတာပါ။အကြောင်းမျိုးမျိုးကြောင့်ဆွန့်ကျဲလိုက်တဲ့ကျွန်တော်တို့ရဲ့ပတ်စံတွေကသူတို့ကိုဘယ်တော့မှတက်မလာအောင်တွန်းချလိုက်တဲ့ခြောက်ကမ်းမတစ်ခုဖြစ်ပါတယ်။သူတို့ကိုဒီလန်းကိုဆက်လျှောက်ဖို့တောင်းအားပေးလိုက်တယ်လို့ဖြစ်နေပါတယ်။သူတို့တွေကိုပတ်စံပေးမဲ့အစားဘိုက်ဝါသွားစီမဲ့မုံတစ်ခုခုကြွေးတာအဝတ်စားဝယ်ပြီးတာကိုတက်နိုင်တဲ့ဘက်ကသူတို့ကိုသာအချိုးပြုတ်မဲ့အရာတစ်ခုခုကိုလုပ်ပြီးတာကမှတကယ်ထိအောင်ပဲလို့ထင်ပါတယ်။ပတ်စံပေးခြင်းကအဲ့ဒီကလေးတွေရဲ့နောက်ွယ်ကအချောင်သမားတွေကိုအားပေးရရောက်ပါတယ်။ဒီကလေးငယ်တွေဆက်လက်တောင်းရန်ခိုင်းမှုတောင်းအားဖြစ်စေနိုင်မှာကြောင်းတင်ဆက်လိုက်ရပါတယ်။ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။
ဒီကလေးငယ်လေးနဲ့ပတ်သက်ပြီးလူကြီးမင်းတို့ရဲ့အမြင်သဘောထားလေးတွေကိုလည်းအောက်ကကွန်မန့်မှာမှတ်ချက်ပေးခဲ့ကြအောင်နောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြအောင်ပါ